မင်္ဂလာပါကျွန်တော်တို့ unboxing လေးတူတူဖွင့်ကြည့်လိုက်ကြရအောင်နော် Nike ကဖနက်တရံဖြစ်ပါတယ် Super Shoe တရံပါ Okay ဖွင့်ကြမယ်နော်တာဒါ Nike ရဲ့ Super Shoe ဖြစ်တဲ့ Vaporfly next percent 3 ပါ Wow Wow ထူးခြားကြောင်းကတော့ Elliot Kipchoge ရဲ့လက်မှတ်ပါပါတယ်။တကယ်လက်မှတ်ဖက်နဲ့အရင်တိုင်းတော့မဟုတ်ဘူးနော်။ဒါ Kipchoge ရဲ့ version ပါ။ဒီဖက်နဲ့မှာ Elliot Kipchoge ရဲ့2003ကပြည်ခဲ့တဲ့စံချိန်တစ်ခုကိုပါမှတ်တရအနေနဲ့ထည့်ထားတာပါ။ဒါကြောင့်မို့ No human is limited ဆိုတဲ့သူရဲ့ဆောင်မှုကသူရဲ့လက်ရည်ဟိုလေးအတိုင်းoriginal version မှာထွက်ထားတာပါဆိုတော့ဒါပထမဆုံးထွက်တဲ့ကာလာလို့ပြောရမှာပေါ့နော် Vaporfly 3 မှာအခုဒီမှာဖတ်ပြီးမြင်နေရbedding လေးတွေပါသေးတယ်ရန်နေသွားပြီကောင်တာကတော်လေးမမအားကြောရရှိတယ်ကျွန်တော် grip ပုံမိတဲ့ကျိုးတွေပဲဒါတွေကတော့အရင်ဖောက်တင်တဲ့အတိုင်းပါဒါပေမဲ့အပါလာတကယ်လုံးဝပေါက်ကြည့်ကြည့် grip ကပို့ပြီးတော့ကောင်းသွားမယ်လို့ယူဆရတယ်လေးချိန်ရဲ့ weight ရဲ့ဒါတွေအကုန်လုံးပေါင်းစပ်ထားတဲ့ plate တွေဖြစ်ပါတယ်Kipchoge ရဲ့စာသားလေးသူ့ရဲ့ပြောစကားလေးကိုမှတ်တရအနေနဲ့ရေးထည့်ထားပါတယ်ဒါကတော့လက်ရှိ Vaporfly 2 ပါ Okay ဒါ version 1 နဲ့အရင်မကွာပါဘူး upper ပြောင်းလဲသွားပါတယ်ကျွန်တော်ဒီ midsole ရဲ့ outsole ရဲ့ general design တွေအကုန်လုံးအတူတူပါပဲဒါပေမဲ့အခု Vaporfly 3 မှာတော့လုံးဝမတူပဲဝယ်ပြသွားတာတွေ့ရပါမှာဆိုတော့ကျွန်တော်တို့လုံးဝ asymmetrical ပေါ့နော်ကျွန်တော်တို့ဆောင်းထားတဲ့ဖနက်ကျိုးချီရတဲ့နေရာတွေတူတယ်ဒါပေမဲ့ upper လုံးဝမတူတော့ဘူးပို့ပြီးတော့ပါသွားတယ်ပို့ပြီးမမတောင်းဖြစ်သွားတယ်strong ဖြစ်သွားတယ်ပေါ့ဒီမှာဆိုရင် ZoomX က cut out လေးတွေပါတယ်ပြီးရင်ဒီကအောက်ဆိုကလုံးဝကွဲထွက်သွားတယ်နော်ထဲမှာ fly plate carbon plate ကိုမြင်နေရပါတယ်ဆိုတော့နောက်ကသူ့ရဲ့ဒီအရင်ကအောက်ဆိုမှာကျွန်တော်ဒီဘယ်လိုခေါ်မလဲ rubber pad အသေးလေးတွေပါတယ်ခုဒီမှာလည်းပါတယ်ဒါပေမဲ့အရန်ကိုတကယ် mid sole နဲ့တွဲနေတဲ့ပုံစံမျိုးမြင်ရတယ်ပေါ့နော်ကကျွန်တော်တို့ traction လည်းမတူတော့ပါဘူး Nike swoosh ကတော့အတော်လေးလာပါတယ်မှန်ပါဆိုတော့ကျန်တဲ့နေရာတွေအကုန်လုံးလည်းထုံနည်းလည်းကောင်းပါပဲကဲကိုလုံးဝကွဲပြားသွားပါတယ် version 3 ပါ